Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမှာကျွန်တော် page quality being and publish page quality အရင်ဖြစ်တဲ့ဥစ္စာအသိအောင်ဖြစ်အောင်ဘယ်လိုလုပ်ရမလဲ page quality အရင်ဘယ်လိုအမှားမျိုးတွေလုပ်ခဲ့မိရင် page quality အရင်ဖြစ်ရတယ်ဆိုတော့ကျွန်တော်ဒီနေ့ဒီပုံအားလုံးနားလည်တဲ့ပုံပေါအောင်ကျွန်တော်ပြပြပေးမယ်ရှိတယ်တချို့ကျရှိရဒီမျိုး page quality အရင်ဖြစ်တတ်ခဲ့ပြီးဆက်လက်ပြီးမသိဘဲအမှားတွေလုပ်ပြီးအတူတူတို့ page မှာပြင်နေမှာ has been and published မှာ posting အပိုင်းတွေပြတတ်တယ် message ပို့တဲ့အပိုင်းပြတော့တယ်နည်းနည်းကြာလို့ရှိရင်တို့ page မှာကြောက်တော့ခဲ့ delete ပါဖြစ်တော့ခဲ့တဲ့အတူတူ delete ဒီမှာဘလို့ content မျိုးတင်လို့ရှိရင်ဘလို့အမှားမျိုးလုပ်လို့ရှိရင် page quality အနည်းဖြစ်ရဆိုတော့ဆက်ပြီးအားလုံးရှင်းပြနားလည်ပြီးမှလည်း page quality အနည်းအပြင်လုပ်လို့ကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီချက်စီမှာဆိုလို့ရှိရင်ကိုယ်ပိုင် content မျိုးနဲ့အခြားလေး content တင်တဲ့အတူတူ violation effect ဆိုပြီးလည်းပြောမှစင် tag party ခွင့်ပြုချက်မရှိဘဲ UV တင်တဲ့အတူတူတို့ page မှာဒီမျိုး copy strike လာတာဥစ္စာဖြစ်ပါတယ်ကျွန်တော်ဗီဒီယိုပေါင်းများတော့မှကျွန်တော် lobby တင်ထားပေးတဲ့ဥစ္စာရှိတယ်ကျွန်တော်ကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲအခြား website အခြားနေရာဗီဒီယိုတွေ download ဆွဲမှာဘယ်လို edit လုပ်ပြီးမှတင်သွားရမလဲ copyright လုပ်ပြီးဘယ်လိုတင်သွားရမလဲဆိုတော့ဗီဒီယိုပေါင်းများဆိုကျွန်တော် lobby တင်ထားပြီးဥစ္စာရှိရဲအဲ့ဒီဥစ္စာကျွန်တော်ဒီ I button မှာကျွန်တော်ချိန်ပြီးကျွန်တော်ထားထားပြီးဥစ္စာတစ်ချက်ပေါ်ကြည့်နိုင်ပါတယ် okay ဒီ page issue ကျွန်တော်ချက်ပြောမှဆိုလို့ရှိရင်တော့ဒီ page owner လည်းကိုယ်ပိုင် content မဟုတ်အခြားလေး content UV တင်တဲ့အကျွန်တော်ဒီ page ကိုလည်းအရင်ဖြစ်တယ်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးခဏရကြလို့ရှိရင်ဒီ page ဟိုမှာတော့ live group အရင်ကျွန်တော်ပြပြပေးနေဖြစ်ပါတယ်သူ banner download ဆိုပြီးတင်တယ်ဒီကိုယ်ပိုင် content ဟုတ်တဲ့ဆိုရင်တော့တခြား platform တင်ထား content download ဆိုပြီးတင်လို့မရပါဘူးတကယ်လို့ original content ပဲတင်လို့ရတယ်တကယ်လို့ and original ပတ်သက်ပြီးတင်မှာဆိုလို့ရှိရင် tab post တွေဘယ်လို edit လုပ်ရမလဲ video စင်နဲ့ဘယ်လို edit လုပ်ရမလဲ audio ဘယ်လို edit လုပ်ရမလဲဆိုလို့ရှိရင် full detail လုပ်ပြီးကျွန်တော် video လုပ်ပြီးတင်ထားပြီး okay ဒီဥစ္စာတစ်ချက်တော့ကြည့်နေပါနော် okay ကျွန်တော်တစ်ချက်ဒီမှာပြောချင်လူတွေအများဆုံးအမှားလေးတွေလုပ်တဲ့ဥစ္စာသူတို့ page မှာတင်တဲ့ content တွေသူတို့ကိုယ်တိုင်အခြားသော group တွေမှာ tag ခါတယ် share လုပ်တဲ့သူတို့ page ကိုအရင်ကတည်းက edit share လုပ်လို့မရပါဘူး sharing လုပ်တဲ့အဖြစ်တွေအများကြီးရှိတယ်ပထမအနေနဲ့ sharing လုပ်လို့ရှိရင် limited audience of content လာမယ်ဆက်လက်ပြီး sharing လုပ်လို့ရှိရင် reach recognition နည်းနည်းကြာလာတော့တခါတည်းဒုံနဲ့ကြာစီပြရှင်တော့မရှိဘူး day by day နည်းနည်းကြာလာတယ်အဲ့ဒီချိန်မှာဆက်လက်ပြီးအမှားလုပ်လို့ဆိုကျွန်တော် page ကိုအရင်ဖြစ်မှာ being and publish ဖြစ်တော့တဲ့ဥစ္စာတွေလုံးဝလုပ်လို့မရပါဘူးနောက်တစ်ခုရှိရကျွန်တော်ဒီ live stream တွင်းတဲ့ခါမှာကျွန်တော်ဒီ live stream တွင်းတယ်လို့ကိုယ်ပိုင် live stream ဖြစ်ပြီးမှကျွန်တော် live stream ရဲ့အနောက် background တစ်ချက်မှာကျွန်တော်အင်္ဂလိပ်တစ်ချက်လေးတွေဗမာတစ်ချက်လေးနောက်တော့ရှိရအဲ့တစ်ချက်နဲ့ပတ်သက်မှာကျွန်တော် page မှာ copyright ထိမှာ page ကိုအရင်ဖြစ်တော့တဲ့မျိုးလို့ဒါမှမဟုတ်တချို့ဆို strongly ထိတဲ့ဥစ္စာဆို page မှာ delete ဖြစ်တော့တဲ့မျိုး page မှာပျောက်တော့တဲ့မျိုးဖြစ်တဲ့ကျွန်တော် background တစ်ချက်မှာလည်းလုံးဝပြင်မှာ live stream လို့မရဘူးနောက်မှ TV တဲ့ပါညာဖွင့်ထားတဲ့ YouTube ကတစ်ချက်မှာလည်း all off lobby sign နဲ့ဖြစ်တော့ခဲ့ပြီးဆိုမှအဲ့မှာ live stream လို့ပြောတာပိုပြီးအဆင်ပြေတယ်တကယ်လို့ကျွန်တော် page မှာ live stream လုပ်နေကြမှာနောက်ထပ်တစ်ချင်းထည့်နေမျိုးကျွတ်ဖြစ်နေဆိုလို့ရှိရင်အခြားနေရာတစ်ချင်း UV မှာမထည့်ပဲကျွန်တော်ဒီ Theater Studio ထဲမှာ no copy song အများကြီး elsewhere ပဲကျွန်တော် UV သုံးလို့ရတယ် YouTube channel no copy song တွေကျွန်တော် Facebook page မှာ UV သုံးလို့မရဘူးအဲ့လိုသုံးလို့ရှိရင် effect ဖြစ်စေပါတယ် okay ဒီတစ်ခုနားလိုက်ပြီဆိုရင်နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြမယ်တချို့ရှိရသည်ကျွန်တော် page မှာနိုင်ငံရေး post နဲ့ဗာညာတင်တဲ့ဥစ္စာရှိရအဲ့ဒီနိုင်ငံရေး post ဗာညာတင်လို့ရှိရင်လည်းကိုယ်ပိုင် content မှာအခြားလေး content UV တင်တဲ့အတူတူကျွန်တော်တင်လို့မရဘူးတင်အဖြစ်ပြောမှဆိုရင်နိုင်ငံနဲ့ပတ်သက်ပြီးဒီ Kenya set let တဲ့ဒါမှမဟုတ်ပောက်ကွဲမှုနဲ့ပတ်သက်ပြီးတင်လို့ရှိရင်ကျွန်တော် page effect ဖြစ်စေတယ်ဒါမှမဟုတ်တူတယောက်ရိုက်နေတဲ့ဥစ္စာတွေပတ်သက်ပြီးတူတယောက်ဒီခုတ်တက်ဖြတ်တာနဲ့ပတ်သက်ပြီးတွေးထက်တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်မှဆိုရင်ကျွန်တော် page effect ဖြစ်စေပါတယ်အဲ့ဒီဥစ္စာနားလေးတော့ပေါ်မှာပါနောက်တစ်ခုအနေနဲ့ကျွန်တော်ပြောပြမယ်ဒီကအစနဲ့ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးဒါမှမဟုတ်လည်းတွေးထက်တဲ့နဲ့ပတ်သက်ပြီးတင်လို့ရှိရင်လည်းဒါမှမဟုတ်တရိတ်တဲ့ညင်ပန်းနဲ့ပတ်သက်ပြီးတင်လို့ရှိရင်လည်းကျွန်တော် page အနေနဲ့အမြင် page ကိုလည်းအမြင်ဖြစ်တဲ့အကြောင်းအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးနောက်တစ်ခုကဒီ security ဆိုတော့ကျွန်တော်ဒီ main လေးတွေ security news တွေပြောပါညာဆိုအဲ့ဒါပတ်သက်ပြီးတင်လို့မရပါဘူးအတိအကဒီ private နေရာပါညာဆိုလို့ရှိရင်တင်လို့ရှိရင်လည်း page ကိုလည်းအမြင်ဖြစ်တယ်လုံးဝ page ကိုကြောက်တော့ခဲ့ဖို့နိုင်တယ်များသောအားဖြင့်ဖြစ်တာရှိတဲ့ဥစ္စာဒီခန္ဓာကိုယ်ပိန်စေးတွေဝါစေးတာအသားဖြူစေးအသားမဲစေးသူတို့တွေအဲ့ဒီစီးနဲ့ပတ်သက်ပြီးတင်တဲ့ခါမှာသူတို့ဒီ private နေရာလေးဒီ follow လို့ရိုက်တင်တာတော့ဒါမှမဟုတ် security news တွေပတ်သက်ပြီးတင်လို့ရှိရင် page effect ဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး boost ပါညာလို့ရှိရင်လည်း page မှာ boost university account ကြောက်ခဲ့တဲ့မျိုးဖြစ်တဲ့အတွက်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရအခြားသောဖြစ်နေတဲ့ဥစ္စာနဲ့ပတ်သက်အများကြီးရှိကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်အကုန်လုံးပြပြမယ်ဗီဒီယိုအများကြီးရှင်းတော့ဆိုတဲ့အတွက်ကျွန်တော်တစ်ချက်ပြရ page home ကိုတော့မှာဒီ page owner ဘလို့အမှားမျိုးလုပ်ထားတယ်ဘလို့ပြပြင်သွားရမယ်ဆိုတော့ကျွန်တော်ပတ်သက်အလေးကထားပြီးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့ဒါကျွန်တော် page home ကိုတော့ပြမယ် okay ကျွန်တော်တို့တွေ့ရ page home ရလာဆိုတဲ့အောက်ဆင်းတော့ကြည့်မှာဆိုရင်ဒီမှာကြည့်မှာဆိုရင်ဒီ video မှာဆိုရင် TikTok က download ဆိုတဲ့ video ဖြစ်တဲ့ပထမအနေနဲ့ကျွန်တော်ကြည့်မှာဆိုရင်ဒီမှာ TikTok logo ပါမယ် second အနေနဲ့ကျွန်တော်ကြည့်မှာဆို TikTok ကတချင်းပါမယ် third အနေနဲ့ကျွန်တော်ကြည့်မှာဆိုကိုယ်ပိုင် content မျိုးကိုအခြား platform download ဆိုပြီးတင်တဲ့အကြောင်းကျွန်တော် page quality အနည်းနဲ့အမြင် effect ဖြစ်မဲ့ page ပါ delete ဖြစ်သွားခဲ့မယ်ဆိုတဲ့အတွက်ကြောင့်ဒီဥစ္စာနဲ့ပတ်သက်ပြီး
along chapter me yame pilotion ne deep fish owner current sharing lot have a panya solution a sharing but the alum cheme quote in a content coconut light below me about coconut sharing low me have elmology fish effect to the body share like the comment isကိုယ့်ရဲ့ follower ကိုယ့်ရဲ့ audience အတွက်ထားပြီးတော့ဖြစ်တဲ့ကျွန်တော်ကိုယ်ကိုယ်တိုင်လုပ်လို့မရပါဘူးဒါမှမဟုတ်တူတယောက် comment မှန်းပြီးလာတဲ့ဆိုအဲ့ဒီ comment အောက်မှာကျွန်တော် reply လေးတွေရေးပြီးတော့လို့ရှိရင်အားလုံးအဆင်ပြေတယ်ပြီးလို့ရှိရင်ကျွန်တော်တို့အချက်ကြည့်မှဆိုရင်ကိုယ်ပိုင် content မဟုတ်ဘူးအခြားလေး content ယူပြီးတင်တဲ့ page ကိုလေးအနည်းဖြစ်တဲ့ကျွန်တော်တို့ရဲ့ page မှာအားလုံးဒီမှာ reach အားလုံးချတော့ခဲ့ပါတော့ဒီဥစ္စာဘယ်လို fix လုပ်ရမလဲဆိုတော့ဆက်ပြီးတော့ကျွန်တော် channel အများကြီးတင်ထားဥစ္စာရှိတယ်ကျွန်တော်ဒီ video မှာကျွန်တော်တစ်ခါလေးပြပြပြီးအချိန်ရရင်ပေါ့နော်အခုငါ video က9မိနစ်6မိနစ်ရှိနေပြီ video နေနဲ့ရှင်းနေပြီပေါ့နော် okay အောက်ဆင်းတော့ကြည့်မယ်ဒီမှာကြည့်မယ်ဆိုရင်ထုံးနည်း၎င်းပါပဲကိုယ်ပိုင်တက်ပုံပေါ်နဲ့အခြား page ဘယ်နှခုပေါင်းများစွာ WhatsApp ဘယ်နှခုပေါင်းများစွာမှာတင်ပြီးတဲ့ဥစ္စာမှာဒီ page owner တော့ပြီး download ဆိုပြီးနေနဲ့အတွက်ကြောင့်ဒီ page effect ဖြစ်စေတဲ့ဒီဥစ္စာပတ်သက်ပြီးကျွန်တော်အများကြီးပြောထားဥစ္စာရှိရကိုယ်ပိုင်တက်ပုံပေါ်မှာအခြားလူတွေတက်ပုံယူပြီးတင်မှာဆိုရင်အခြား WhatsApp တက်ပုံ download ဆွဲလာပါပြီးအယောင်လေးနည်းနည်းပြောင်းမှာဘောင်းလေးကုတ်လိုက်ပါဘောင်းလေးကုတ်ပြီးတော့ရင်ကိုယ့်ရဲ့ page name ကိုဒီလိုမျိုးတက်ပုံပေါ်မှာထင်းထင်းရှားရှားဖြစ်အောင်ရေးပြီးမှpage လုပ်ပြီးတင်တော့မယ် upload လုပ်ပြီးတင်တော့မယ်ဆိုရင်လုံးဝ copy လုပ်နေတချို့ကြောင့်ရှိတယ်ကိုယ်ပိုင် content ဟောင်းရတာနဲ့ဒီ page မှာလည်းတင်တယ်ဟို page မှာလည်းတွားတင်တယ်ဟို page မှာတင်တဲ့ content လည်းဒီ page မှာ live ပြီးတင်တယ်လောက်ထားတော့အားလုံးကိုယ်ပိုင်လောက်ထားပြီးမယ် page နှစ်ခုမှာ match လုပ်ပြီးတင်တဲ့အတွက်ကြောင့်မို့ကျွန်တော် reuse content ဆိုပြီးဖြစ်တော့ကြတယ်ဒီ page မှာတုံးပြီးတဲ့ content လည်းဟို page မှာတွားပြီးတုံးလို့မရဘူးဟို page မှာတုံးပြီးတဲ့ content လည်းဒီ page မှာ live ပြီးတုံးလို့ရှိရင် page effect ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာတွေလုံးဝလုပ်လို့မရပါဘူး okay နောက်တစ်ခုအနေနဲ့ကြည့်မယ်ကျွန်တော်ဒီမှာကြည့်လို့ဆိုဒီဥစ္စာကျွန်တော်တစ်ချက်ဖွင့်ကြည့်ပြီးဒီမှာပါတဲ့တချင်းနဲ့ဒီမှာပါတဲ့ရုပ်တံပန်းအားလုံးကသူ့ရဲ့ကိုယ်ပိုင် content တစ်ခုမှမဟုတ်တဲ့အတွက်ကြောင့်မို့ effect ဖြစ်တဲ့ဒီဥစ္စာနဲ့ပတ်သက်ကျွန်တော်ပထမမှာကျွန်တော်ပြောထားပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ဖွင့်ပြီးသူ့ရဲ့ဓာတ်ပုံတို့ပြပြီးမှဘေးကဒီ site show လုပ်ပြီးမှတချင်းကျတော့ YouTube ကတချင်းဖွင့်တဲ့အတွက်ကြောင့်အဲ့ဒါလည်းကျွန်တော်ပထမ page ကိုအနည်းဖြစ်လို့နေမှာကျွန်တော်ပြောပြီးအဲ့ဒါလည်းပတ်သက်ပြီးလုံးဝလုပ်လို့မရဘူးဒီ page မှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အားလုံးကကိုယ်ပိုင် content မဟုတ်အခြားလေး content တွေပဲယူပြီးတင်ထားတဲ့အတွက်ကြောင့်မို့အားလုံးဖြတ်ပြစ်မှတန်ဒီ page quality အနည်းအောင်အဆင်အောင်လုပ်ဖို့လုပ်လို့ process ကျွန်တော်ပြပြပေးဖြစ်ပါတယ်ကျွန်တော်ဒီဥစ္စာဖြတ်ဖို့ဆိုရင်ကျွန်တော်ဒီ asset 30နေပြီးကျွန်တော် delete post ဆိုပြီးကျွန်တော်ဖြတ်တော့ရလဲဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီမှာ Keda Studio တစ်ချက်သွားမှာကျွန်တော်ဒီမှာ publishing tool တစ်ချက်လာမယ် publishing တစ်ချက်လာပြီးဆိုတော့တစ်ချက်ဖြတ်မှာကျွန်တော်ဒီမှာအကွက်လေးရှိဒီအကွက်လေးကျွန်တော်ဒီလိုအမှတ်လေးချစ်တော့မယ်ဒီလိုအမှတ်လေးချစ်တော့မယ်ဒီလိုအမှတ်လေးချစ်တော့ပြီးဆိုကျွန်တော်ဒီကနေ delete post ဆိုပြီးအားလုံးဖြတ်တော့မှာဒီ page မှာ content တွေပုံမှန်လေး active ဖြစ်အောင်တင်ပြီးမှတစ်ပတ်နှစ်ပတ်ပြည့်လို့ရှိရင်ကျွန်တော်ဒီ page ကို affiliate တင်လို့ရတယ် affiliate တင်မတင်နေကျွန်တော် video number 2မှာလုပ်ပြီးကျွန်တော်ယူတော့ပြမယ်ဒီဥစ္စာကျွန်တော် part 1အနေနဲ့ကျွန်တော်ထားပြမယ်နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြချင်တယ်ကျွန်တော်ဒီစာသားနဲ့ပတ်သက်ပြီးမှနော်ကိုယ်ပိုင်စာသားမဟုတ်အခြားလူရဲ့စာသားကျွန်တော် copy ကူးကျွန်တော် page မှာတင်မယ်ဆိုလို့ရှိရင်အခြားနေရာကျွန်တော် copy ကူးလာပြီးမှကျွန်တော် page မှာ page လုပ်ပြီးအပေါ်ဆုံးတစ်ကြောင်းဖြတ်မှာ editing ရေးမယ်အလဲရတစ်ကြောင်းဖြတ်ပြီးမှကိုယ်ကိုယ်တိုင်ရေးမယ်ပြီးလို့ရှိရင်အောက်ဆုံးတစ်ကြောင်းဖြတ်မှာကိုယ်ကိုယ်တိုင်ရေးပြီးတင်တော့မှဆိုရင်တော့လုံးဝcopyright လုပ်ခဲ့တဲ့ဒါမှမဟုတ်ဘဲနဲ့ဟိုဘက်နဲ့ direct copy ပြီး direct page လုပ်ပြီးတင်မယ်ဆိုရင်ကျွန်တော် page effect ဖြစ်တဲ့နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြမယ်ကျွန်တော် page မှာဆိုရင်ကျွန်တော်တစ်ခါကျရင်ကျွန်တော်ဒီမျိုးပေါ့နော် Viber phone number တွေဘာညာဒီ sign list ဘာညာထည့်တဲ့ဥစ္စာရှိရကျွန်တော် post တင်တဲ့ account တိုင်း video တင်တဲ့ account တိုင်း content တင်တဲ့ account တိုင်းကျွန်တော်ရေးပြီးထည့်တဲ့ဥစ္စာရှိရအဲ့ဒီဥစ္စာဆိုရင်တချို့လူကျွန်တော် page မှာပထမတစ်ခေါက်ရေးပြီးတင်တဲ့စာတော့နောက်တော့ post တင်တဲ့ခါမှာ copy page လုပ်ပြီးတင်လို့ရှိရင် issue ဖြစ်စေပါ reuse content ဖြစ်စေပါနော်အဲ့ဒါကြောင့်မို့ကျွန်တော်ဒီ note ထဲမှာ Google အရင်ရေးပြီးထည့်သွားမယ်ရေးပြီးထည့်သွားပြီးတဲ့စာသားမှာ copy paste လုပ်ပြီးထည့်လို့ရှိရင် 100% looking ပါတယ် okay ဒီနေ့ video လောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ part 2 video မှာကျွန်တော်ဒီ page quality အနည်းအောင်အဆင်အောင်ဖြစ်အောင်ဘယ်လို edit တင်နိုင်အောင်လဲ Facebook team ကိုဘယ်လို request တင်နိုင်အောင်လဲဘယ်လို like ချက်ထိုင်မယ်ဘယ်လိုဖြည့်ရှင်းသွားရမလဲဆိုတော့အစားတက်ပြီးသူရဲ့ trick လေးတွေကျွန်တော်အားလုံးပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီနေ့ video လောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုး page quality အနည်းအောင်ဖြစ်တယ်Boost University ဖြစ်တဲ့ account ကြတဲ့ဘာညာဆိုလို့ရှိရင်ကျွန်တော်တို့မေးမြန်းအားလုံးလုပ်ဖို့နိုင်ပါတယ်ဒါမှမဟုတ် service အပ်ဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်